ဘယ်ဘာလို့ကလဲခွာကြည့်နေရလဲနေရချောင်းနဲ့ငါ့ပြအဆင်မပြေဘူးဟာချောင်းနဲ့အားနေကြလားတရားဝိတ္တီဒီရုပ်ရည်ဝင်လာသိကနေကြတယ်လို့ပြောသားလေလိုက်စိတ်မပူနိုင်တော့ဘာငါတို့ပြက်ရရောချောင်းရင်စားမရှိဘူးပါအေးပါငါရမ်းချောလို့ပြက်ချင်တယ်ဆိုလဲပြက်ပေါ့အဲ့ဒါရုပ်ချောတဲ့လူကြီးရည်သားအောင်မရနေစားပါ